ခုဒုတိယပိုင်းမှာတရားနာတရားသင်တရားထိုင်ပေါ့เนาะအဲ့တော့မဟာသီဆရာတော်ဘုရားကြီးရဲ့ဒီမြတ်သောတိပ္ပံဆိုတာကတော့ဝိပဿနာရှုမှတ်ပုံတွေကိုသင်တဲ့အတွက်ဆရာတော်ကြီးရဲ့စာတွေကိုပဲဆက်လက်သင်ကြားရင်းနဲ့တရားထိုင်တဲ့အခါမှာဘယ်လိုထိုင်ရမလဲဆိုတာဒါရှင်းလင်းတင်ပြသွားခြင်းဖြစ်ပါတယ်အခုလဲဒီစာမျက်နှာ30မှာပါစာမျက်နှာ30မှာအာနာပါနာမှတ်ပုံနဲ့เนาะဆရာတော်ကြီးကဖောင်းပိန်နေတင်တော့တာပေါ့ပါဘူးဒီအာနာပါနာကိုလည်းသင်ပါတယ်ဆရာတော်ကြီးကအဲ့တော့ဝင်နေထွက်နေနဲ့ဖောင်းတာပိန်တာဘာကွာလဲတော့ဘာမှမကွာပါဘူးဘာပြုတ်လို့လဲဆိုတော့အာယုံနဲ့စိတ်ကိုသဘောမပေါက်လို့အာယုံဆိုတာအများကြီးပြားတယ်အာယုံဆိုတာကဝင်လေထွက်လေရအာယုံအဲ့ဒီဝင်လေထွက်လေအာယုံကိုမှတ်တာပါအောင်တတိပဲဖောင်းတဲ့ပိန်နဲ့အာယုံအဲ့ဒီဖောင်းတဲ့ပိန်နဲ့အာယုံကိုမှတ်တာလည်းပါတော့တတိပဲကြွရတယ်လှမ်းတယ်ချရတယ်ဆိုတာလည်းအာယုံအဲ့ဒီကြွရတယ်လှမ်းတယ်ချရတယ်ကိုမှတ်တာလည်းပါအောင်တတိအဓိကမနှောမှတတိနေချင်တာဒါပဲတစ်ခုသေးသောလမ်းကအဲ့တော့ဒါပေမဲ့လည်းကျွန်တော်ဝင်းနေထွက်တယ်ဆိုတာကကာယဝိညာဉ်နဲ့သိတဲ့ရှေးစိတ်လို့ကျွန်တော်မသိခဲ့ဘူးဝင်းနေထွက်တယ်ဆိုကျွန်တော်မှတ်တော့ဝင်းနေထွက်တယ်ပဲမဟုတ်ဘူးဝင်းနေထွက်တယ်လို့သိဖို့ကလေးနဲ့နှာခေါင်းနဲ့အရင်ဆုံးတိုက်ရသေးတယ်ကျွန်တော်တို့အဲ့လိုလေးတွေဉာဏ်ကမသွားလို့မသွားလို့ဆိုလည်းသင်ပေးမယ်လို့မရှိမသွားမသိဘူးဒါလည်းတပ်ပင်ညူတာပဲသိခဲ့တာအဲ့ဒါကိုခက်တယ်လို့ပြောကျင်လဲပြောပေါ့နော်ပြောမှာပါလို့ဆိုဖျားပွင့်မှာပဲတည်ရလေလေးနဲ့နှာခေါင်းနဲ့တိုက်ကာယဝဉဉ်ပေါ်တယ်ဆိုဘယ်သိမ့်မယ်ပညာမှမသိဘူးငါကျွန်တော်တို့ကအဲ့လိုကိုကျွန်တော်တို့လည်းမသဘောမပေါက်ခဲ့ဘူးလေးနဲ့နှာခေါင်းနဲ့တိုက်ရင်ဘာပေါ့လဲကာယဝဉဉ်ပေါ်တယ်အဲ့ဒီကာယဝဉဉ်လေးကဘာပဲတည်လဲဆိုတော့လေးလည်းမသိဘူးနှာခေါင်းလည်းမသိဘူးတိုးလာတာသိတယ်အဲ့ဒီတိုးတာကိုနောက်ကကျွန်တော်တို့ကတညာဝင်လာတညာဆွာတယ်တညာကဘလို့ပြတာဝင်တယ်သတိရှိလို့ရှင်တိုးတာကိုတိုးတယ်လို့သိသွားရင်ဒါသတိပဲအရှိကိုကာယကရှေးစိတ်ပေါ်တဲ့အတိုင်းနောက်စိတ်ကသိရင်သတိရှေးစိတ်မှာပေါ်တဲ့အတိုင်းနောက်စိတ်ကရှေးစိတ်မှာပေါ်တဲ့အတိုင်းနောက်စိတ်ကသိဘူးကတမာရီကလိုလာပြန်တယ်နော်တမာရီမရှိတော့ရှေးစိတ်ပေါ်သွားတာကိုသူကမသိလိုက်ဘူးဘလို့ပေါ်သွားမှမသိအဲဝင်းနေထွက်တယ်နဲ့ဖြစ်နေရှေးစိတ်ကိုဘာမှမသိဘူးရှေးစိတ်ကိုမသိတော့ဝင်းနေထွက်တယ်အဲ့တော့ရှေးစိတ်မှာလေးနဲ့နှာခေါင်းနဲ့တိုင်ရင်ဘာလေးပေါ်ကာယဝဉ္ဉေပေါ်အဲ့ကာယဝဉ္ဉေသေချာကြည့်ဝင်းနာလည်းမသိသူကဝင်းနာတော့ထွက်တာတော့ကာယဝဉ္ဉေမသိဘူးဒါပေမဲ့သူကသိရတိုးတာတော့တွန်းတာတော့သိတယ်ဒီသဘာဝလေးတခုတော့သိတယ်အဲ့တော့ရှေးစိတ်တွေကသဘာဝနဲ့ဆက်ဆံနေဆိုတော့လူတွေလည်းသဘောကမပေါက်ဘူးပေါ့နော်ဘာလို့မှအတင်မှမပေးတာနော်အဲ့တော့သဘာဝအတိုင်းနောက်ကမနှောကသိလိုက်လို့ရှိရင်နောက်မှသတိရရှိပြီရှေးစိတ်နောက်စိတ်အဲ့တော့ဒီသတိရှိဖို့နောက်စိတ်မှသတိရှိဖို့ဒါအဓိကရှေးရအာယုံတွေကဝင်နေထွက်လေလဲအာယုံပဲဟလာဖောင်းနေပိနေလဲအာယုံမဲ့ကြွရတယ်လမ်းနဲ့ချရတယ်လဲအာယုံမဲ့အာထိုင်ထိုင်နေသည့်ထထားတဲ့သည့်ဣရိယာပုဣရိယာပဌာရီလဲအာယုံမဲ့သွားသွားတဲ့သည့်နောက်ကဘာရှိ့လဲသတိစီဖို့နောက်စိတ်မှာရှေးစိတ်နောက်စိတ်မတည်ခြင်းဟာကျွန်တော်တို့မှာတရားအထုတ်တာဘလုံးမန်းကိုသဘောမပေါက်ခဲ့ဘူးအဲ့တော့ဆရာရဲ့နောက်စိတ်မှာသတိရှိရင်ဘာဖြစ်လဲကိလေသာပယ်တာပေါ့ပြီးပြီပဲဘလို့ပယ်တာတော့အမြစ်ကနှုတ်တယ်အမြစ်ကပါနှုတ်တယ်နောက်စိတ်ရှေးစိတ်နောက်စိတ်ကပ်ပြီးတော့သတိလိုက်နိုင်ရင်ကိလေသာအမြစ်ကိုနှုတ်နိုင်တယ်ကျွန်တော်တို့ကဒီလိုနားလည်ရမှာဖြစ်ပါတယ်เนาะဒါကြောင့်မလို့ဟူစာမျက်နှာ30မှာပါအာနာပါနာမှတ်ပုံကိုဖန်ရှင်းရှင်းလင်းတင်ပြมาဖြစ်ပါတယ်အာနာပါနာမှတ်ပုံဝင်သက်ထွက်သက်ကိုဝင်တယ်ထွက်တယ်ဟုမှတ်ရတွင်ဟောရဘနှင့်ထိတိမှုကာယဝိညာဉ်တို့ကိုတည်ခြင်းသည်ထိစေခဏနှင့်ဆိုင်၏ဝင်တယ်ထွက်တယ်ဟုမှတ်စဉ်နှာခေါင်းအတွင်သာစသည်၌တွေ့တီရသည်ဟုတည်ခြင်းသည်ဝါယောဟောရဘရုပ်ဤလက္ခဏာကိုမှန်စွာတည်ခြင်းပင်သည်တရွေချင်းရွေလျားနေသည်လှုပ်ရှားနေသည်ဟူတည်ခြင်းသည်ရတကိုမှန်စွာတည်ခြင်းပင်သည်ရွှေဆောင်နေသည်တွန်းပို့နေသည်ဟူတည်ခြင်းသည်ပြစုပဋ္ဌံကိုမှန်စွာတည်ခြင်းပင်သည်ကိုနှာခေါင်းရှူဆိုင်ခြင်းသည်စိတ်လဲရှိ၍ဝင်ကြီးထွက်ချီလှုပ်ရှားနေသည်ဟူ၍၎င်းတရွေမှတရွေသို့မရောက်ဘဲအပိုင်းပိုင်းပြက်လျက်ကုန်ပြက်နေသည်ဟူ၍၎င်းကိုနှာခေါင်းရှူဆိုင်ခြင်းသည်စိတ်များမရှိလျင်ဝင်သက်ထွက်သက်မဖြစ်နိုင်ဟူ၍၎င်းတွေ့ထရသောလှူရှားမှုအပေါင်းမျှသာရှိသည်ဟုတည်ခြင်းသည်တနည်းရုပ်အပေါင်းသာရှိသည်ဟုအမှတ်ရသောတည်းသည်ထိုမှတ်ရှုသူအားရှေ့ရှု၏ထင်၏ဝင်သက်ထွက်သက်၏တိုးမှုရောမှုကြောင့်ဝမ်းပိုက်၏ဖောင်းမှုပိန်မှုဖြစ်၏ဖောင်းတယ်ပိန်တယ်ဟုဖြစ်စေတင်းတယ်ရော့တယ်ဟုဖြစ်စေမှတ်လျက်တင်းသည်ရော့သည်ဟုတည်ခြင်းလက္ခဏာရွေလျားသည်တွန်းပိုးသည်ဟုတည်ခြင်းယသပစ္စုပ္ပန်တင်းမှုရွေမှုရှောမှုရေလျောမှုတွန်းပို့မှုတို့သည်တဆင့်မှတဆင့်သို့မရောက်ဘဲပေါ်လျက်ပြောက်လျက်ဖြစ်နေကြသည်ဟုတည်မြင်ခြင်းသည်ဝါယောကာယဤဥဒိယဝေယ
ပြမှုပြမှုတို့ကိုမှန်စွာအသိဉာဏ်ရင်းမယ်နီဟုတ်ပါပြီဆရာတော်ကြီးဟာတော့အဓိကစာလို့ပြောတာပါပညာရှိစကားတွေဖြစ်တဲ့အတွက်ဖတ်ရင်တော့ဟုတ်တယ်လို့လို့ပဲနားလေတယ်လို့လို့ပဲပေါ့နော်သိတာပဲကိုကိုကိုလည်းလို့ရောပဲရောက်နေမှန်းကုန်မသိဘူးကျွန်တော်တို့အဲ့လိုတွေဖြစ်နေအဲ့တော့ဒါစာလို့ပါဆရာသင်တာကအဲ့လိုသင်လို့မရဘူးလူတွေကိုရက်ွက်တည်တည်တည်ရတာဘာလို့လဲဆိုပညာရှိပြောစကားကိုရက်ွက်ကန
ไอ้တော့ဒါဟုတ်တယ်မို့ဆိုတာကဆရာခဏခဏပြောတယ်လည်းမထင်နဲ့အဲ့ဒါမသိလို့ဒါတွေကိုသဘောမပေါက်တာဒါကပညာရှိတွေစကားတွေကျွန်တော်တို့သိနားမလဲနားမလဲတော့တကယ်သဘောပေါက်လောက်တည်တည်ရှင်းသွားတည်နားမလဲအဲ့တော့ဆရာဒါဟုတ်တယ်မဲ့ဆိုဘာလို့ရလဲလဲဝင်လေထွက်လေတင်မဲ့ဆိုမှတ်ထားဂျန်နယ်လူလည်းမှတ်ထားသူများတင်အဲ့လိုပြောရတယ်ဒါတော့တည်ပြီးသားပဲဆိုအဲ့လူတွေကအဲ့ဒါဒုက္ခရောက်တာ ကိုယ်ပြန်လဲပြောတော့တည်ပြီးသားပဲအစပြောမှမသိဘူးအမှကြားလိုက်ရင်တော့တည်ပြီးသားပဲတဲ့သူကမာနကြီးတယ်လို့လို့နဲ့တခါလာလဲဆရာဒါပဲဟောနေရပဲခဲတော့ကိုယ်တိုင်ပြန်လဲပြောဆိုတော့ဘယ်အစမှမသိဘူးလူတွေရဲ့ပြဿနာအဲ့ဒါပဲနော်ကိုကိုကိုစနစ်ကြီးတီးဆောက်ရမယ်ကျွန်တော်တို့ကအဲ့တော့ကွင်းမြင့်ကြီးတခုရှိတယ်ဒါဟုတ်တယ်မို့ဆရာဒီဝင်လေထွက်လေကိုအတ္တနဲ့တိမာမလားအနတ္တနဲ့တိမာလားဒီအခြေ
တခုမရဘူးပေါ့ကိုလိုချင်ကိုမျော်မှန်းတဲ့ဟာ technique နီးမှမမှန်တာကျွန်တော်တို့ကအဲ့တော့ဒီ technique နီးရလဲဆရာတော်ကြီးလည်းပြတာပဲဆရာတော်ကြီးမပြလို့ပြောနေတာမဟုတ်ဘူးအဲ့ဆရာတော်ကြီးပြတာကျွန်တော်ကနားမလဲအပြုလို့လေအဆင့်တအားမြင်ပါတယ်ကျွန်တော်တို့အခုဖတ်ရင်တော့ဆရာတော်ကြီးဘာဆိုလို့ကျင်တာကိုကျွန်တော်တို့သဘောပေါက်နိုင်မင်းလေကိုလည်းစလာတော့အဲ့အရာတွေဖတ်တော့ဖတ်တဲ့အတိုင်းပဲနားလေတာပဲနောက်ကွယ်ရဟိုထိုးတွင်းမမြင်ခဲ့ဘူးအဲ့တော့ကွင်းမြင့်ကြီးတစ်ခုရှိတယ်တကားပေါက်လေးထောင်တာဟိုဘက်ဒီဘက်ဖြတ်သွားကြည့်ဝင်တယ်လည်းပြောလို့မရဘူးထွက်တယ်လည်းပြောလို့မရတစ်ဖက်ကိုတိမ့်ပိုင်လိုက်ခြံလေးခတ်လိုက်တော့စီးဝိုင်းလေးတားလိုက်တော့ရတယ်တမတ်ချက်တစ်ခုပဲအဲ့ဘက်ကိုသွားလိုက်တဲ့နဲ့ပါတော့ဝင်တယ်အတွင်းသဘောဖြစ်သွားတိမ့်ပိုက်လိုက်တာဘာလို့တိမ့်ပိုက်လိုက်လို့အတွင်းသဘောဖြစ်တာအတွင်းသဘောဖြစ်လို့ဟိုဘက်စန့်ကျင်မဲ့ဘက်ကိုဘာလို့လုပ်တာအပြင်လို့လုပ်လိုက်တာဒါပဲတိမ့်ပိုက်လိုက်တာအဲ့အတ္တပဲအတ္တဖြစ်အတွင်းလို့ယူလိုက်တာကဘာပါသွားတော့အတ္တအဲ့ဒါကိုမသိဘူးကျွန်တော်တို့ကသဘောမပေါက်ခဲ့အဲ့တော့မတိမ့်ပိုက်လို့ရှင်ဟိုဘက်ဒီဘက်ဆိုဝင်းတယ်အတွင်းလည်းမရှိတော့ဘူးအပြင်လည်းမရှိတော့ဝင်းတယ်လို့လည်းပြောလို့မရဘူးထွက်တယ်လို့လည်းပြောလို့မရတော့အဲ့တော့ကျွန်တော်တို့ကဒီဘက်ကဟာကြီးလဲရုပ်ပဲဟိုဘက်ကဟာကြီးလဲရုပ်ကျွန်တော်တို့ကဒီလိုသွားတာအဲ့တော့ဒီဘက်ကရုပ်ကိုကျွန်တော်တို့ကသိမ့်ပိုက်လိုက်လို့အတွင်းဖြစ်သွားတာအတွင်းလည်းဖြစ်ရောလေးလည်းရှူရောပါဖြစ်တယ်ဝင်းနေဟိုဘက်ကထွက်တယ်အဲ့ဒါကအတ္တနဲ့သိမ့်ပြီသိမ့်လို့ဝင်းနေထွက်တယ်ဖြစ်သွားတာဒါပေမဲ့ကျွန်တော်ဝင်းနေထွက်တယ်ဆိုရဲဆိုလက်သေးအတ္တလည်းမသိဘူးအနတ္တလည်းမသိဘူးအဲ့တော့ဝင်းနေထွက်တယ်ကနေဆရာကျွန်တော်တို့ကလေးကြီးကိုဝင်းနေထွက်တယ်ဒါကတော့ဒီလိုပဲလူတိုင်းသိတာပဲဘာဖြစ်လို့အတ္တဆိုရဲ့အခြေခံရှိနေရပဲရှိတော့ဒီလိုပဲဝင်းနေထွက်တယ်ဆိုပြောယုံပြောတာမဟုတ်တကယ်ယူထားတာဒီဘက်ကအတွင်ဟိုဘက်ကအပြင်ဒီဘက်ကဓမ္မယုံဟိုဘက်ကြည့်ဒီဘက်ကအတွင်ဟိုဘက်ကြတော့အပြင်အဲ့ဒါကိုလည်းတကယ်ယူတာကျွန်တော်တို့ကတကယ်ယူထားတာပြောယုံပြောတာမဟုတ်ဘူးတကယ်ကိုယူထားတာအခိုင်အမာယူထားတာကျွန်တော်တို့အဲ့ဒါကအတ္တပဲတော်နေအတ္တဆိုတာဘာလဲဆိုတော့မသိဘူးဖြစ်နေအတွင်းပြင်လို့တကယ်ယူရှိတယ်လို့ယူထားတာကအတ္တပဲကျွန်တော်တို့ကเนาะအဲ့လိုဖြစ်နေတာအဲ့တော့အတွင်းပြင်ဆိုရင်ကျွန်တော်တို့အဲ့ကြဆရာတော်ကြီးကပြတော့မင်းတို့ ठी တယ် ठी တယ်မှတ်တဲ့เนาะဘယ်လိုပြော ठी တယ် ठी တယ်တွန်းတယ်တိုးတယ်ပေါ့ ठी တယ် ठी တယ်တွန်းတယ်တိုးတယ်လို့သိလိုက်တဲ့အချိန်မှာအတွင်းနေပြင်နေရှိသေးလားရှိပါဘူးဩအဲ့မှာယုံသွားပြီအတ္တကနေယုံသွားပြီဒါပေမဲ့ကျွန်တော်တို့ကအဲဗမတ်ဆိုလဲသူများပြောလို့တမှတ်တာပေါ့ဒါပေမဲ့ကျွန်တော်အတ္တယုံတယ်လို့သိလားဉာဏ်မှမဖြစ်တာအတ္တနတ္တဆိုရင်ဉာဏ်တစ်ခုကျွန်တော်တို့မဖြစ်ခဲ့ဘူးသင်လည်းမပေဘူးသင်မပေဘူးဘာမှမသိဘူးအဲ့နေရာတပ်ပင်ညူပဲသိခဲ့တာဆရာရဲ့ဒါပြင်ဆရာထင်တာကြီးရှောက်ပြောနေတာဒါလည်းမေးတယ်ရှိမဟုတ်ဘူးသုတ်တန်ဒေသနာတွေတော့အများကြီးဖတ်ကြည့်ပါအများကြီးတွေ့ရပါတယ်သင်ရှောင်းကယာဟုလာတုတ်ဆိုကျွန်တော်သင်ပါတယ်သူသားတော်ယာဟုလာပြောအပြင်ဗဟိတလည်းမြေပဲတဲ့အတွင်းအစ္စဒလည်းမြေပဲတဲ့အဲ့နှစ်ခုမြေလိုပဲရှူတဲ့မြေလိုတည်သွားပြီတူသွားပြီတူသွားပြီဆိုမှဒါကနေတံမမနေတော့မသပိနဒီမြေကငါ့လည်းမဟုတ်ငါဥစ္စာဒါလည်းမဟုတ်အဲ့အတ္တလည်းမဟုတ်ငါဟာငါမဟုတ်ငါမဟုတ်ငါ့အတ္တမဟုတ်အနတ္တဒီယာကိုတူသွားမှကျွန်တော်ကဒီပေါ်မှာ
Jang dai sai ma phit de a jang kin chou pyaung ne da ba wa de ya de khu be da nga a le mo bu nga le mo bu nga u sa le deidana pi twa le a anatta lakkhana thau da ma ne de ya phat da da be a pyan ya le wa yo a twin ya le wa yo a rao be wa yo lo de khu de a ni ne pyan yaung ji ya san pyan ya di lo be ji da be pokku ta ri ma le du du be a pyan myin ne a twin myin ne myin a tu aung ji myi lo be dab chauk pa ma Ha, sari pagiyo, ha, pia dari dengo na, do jinoro e ago matibu, e na ngule sa pagiyo, pade dai matida, bo bama le kule matibu, ku jama, oh, se aga kwele biau le le biau, tiga hube di bede ago long, shen tu dora be, oh, dinia, jinoro kwene le so yongo, hube le ma kwaga le pata wile gale, oh, alo shen na, dadi ada ku miya ongi so, hube di bede jong dora, Elo ria di dana ne le du ini aja nomor, kama ma gua bayi mama jombo, jombo ini kurang di bini, jilo pion bio, kalau tuh nyaho tempe nain laut deh ini tham juga, nyaho nain debu, husya beroma sene bi ma jilo dina, husya di drenjo labi le ma husya tiya atuh lara sene tiket bi, drenjo labi asa atuh dah, atuh dah tenne fe atuh deh, netau ngagu ne drenjo labi ma atuh deh, netau cakun ne drenjo labi ma be phuny dong ma pelawa roti gua, tenne di bi atuh deh. No, cakulan ni anda dah gomjin ni, outdoor, netang ngah outdoor mah dia sade aru deh, netang cakup macam mana mana lima sade dia hor deh, anda dah mien tu abi, dah abe, anda objek ni naga, dia sura dinia si dia, si alai dia anda belum mien tu, jangan lepas cila lepas tiga, ayam mah wenyen bodoh dah, sami tu dah, cium ni jangan ni tiga ayam balik mien tu, wenyen, siapa yang nasi kaya tu lah, siapa yang nasi kaya tu, dia wenyen ni, dia kah mah mah mien muka dia mien mula, boh. Ayi masa yang horror dah betul ya. Namun le siapa lelap jauh kelap jauh tiga lembat itu tadi ada kudo tanya di le cikak ada tu jangan ni nak kuda lain tiga pada ayah wenyen pada objek ada tiga tu ayah wenyen polo tiga. Ayi tiga lembat mian tu ada tadi ada kudo tanya lah. Boh nada di ni apa ni mah di nahu tiga. Nada ni mah boh dua hubedi bersih lepas apa sih na ada apa sih ni dia. Jenaruh ada lom tu hubedi bersih aku. Jenaruh ada lom tu. Jenaruh siapa yang itu mah re. Tiba-tiba ayung itu ruwal udah lu, wenyeng ngah lu udah lu. Ma ayung na wenyeng tu ada biang nepsi, ada biang nepsi ali. Tuh takku udah lu be, nak ku lu jauh bini le. Di kah wenyeng boleh dengan ayung apa abidah be. Konya ni ya, alu mama tak insin aina. Jangan aku tanya tu tanya be, ayung apa amla. Jangan aku terpete be lagi dah. Ayung sila ayung beri beri segi apa amla. Ayung lu di mana, segi bawah di mana bo, segi bawah bawah ni lu di mana. Elo ayung ni biang ni ayung ba ayung sini biang ni, beri beri wenyeng ni jangai. Ha tu luar ada sekarang biar aku alu pun ada semua yang ni lah. Siapa ni tu ini ada jalan apa dah? Aku mino. Tu lah siapa kalau biar mahu siapa lagi kalau kadik kadik lay lay biar deh. Apa yang kapten awak mah? Siapa kalau jitu mesti ni apa? Apa yang biar kan awak mah? Siapa mah? Apa yang biar kan awak mau di ini lay pun ni ada. Alu, oh mina, luar ya. Siapa kalau apa yang biar jadi deh? Siapa tu ni tu? Siapa sih sehingga malay mania juga canggungnya ada dah. Siapa mima canggung? Ada tu lah. Mai kau sui kau mah nama ni. Mai kau sui kau soalan tu bawa mabah. Ada mati je mian soal ibu. Kalau kah maka, mai kau sui kau nama jalan yang tu rompi mian lah umah. Anu rompi lah jauh mah. Jauh jenah ya. No, dah jauh lu. Mai kau sui kau tu. Oh, pia pia boleh mati kau ni ada li dari ya di luar ya nahl ya buat malu bawa tu pipi mana nahl macam siapa ni. No, dah jauh lu. Di sana ni kau dia bini. Siaya banyak tidi baru dua kali tidi baru. Jadi nak sekian malah tidi kali tidi dua kali tidi. Aja malah bahmi mah, nada bahmi mah. Dua macam ni biak, hubai dua ni biak, kau dia dia biak. Kau lebiak le lebiak gua. Nada lama tidi baru siaya kain lu luar ni. Alu pun ada. Kau biak lebiak gua ni alu lu dah betul. Tua ada lama tidi, nada lama tidi. Wah alu apa ni alih? Tua macam apa biak langsung ni alih? Cina luar ni. Aduh tu, eh, nengah jila ila di, eh, nengah tu di nengah berapa, nengah jiji, loga, senja bunyi, ada nih, eh, kau, senja lah, lumi siwa ijama ipinya, ah, ucu ye, kau jiji, curang apa, alam hati ni jara, bodoh apa dah, jadi, nada dah lego, hubah di bawah kendo aran, nada tu, mati bu, aku luri tiang nih dia siapa, di dia, hu dia siapa, ada apa sih, jangan biar biar, ayat nak kau tulungu. Jenama ludiau ni dia siapa ludiau ni leh, dalam lu cina jahara ludiau ni leh. Dia ni dia jahar bahasa leh tu ludiau ni hasil bahasa masih. Tapi muri aja lu beri dah. Aku leh jenama cina bahasa syak tu, nama dia ni dia jahar. Nih tu liru sih leh kualu, liru soalnya daging liba beri lu. Diji beri kau jual daging liba, real daging liba, leh kau liar le baru. Eh kau duduk beri bol.
Ama siya da luri na liang te na ba leji le do jenyo ma ma amali siya da lo siya ne ko saka pyo lo ma phit bu thuru a lou go bi thuru a siya a lo ti se jin lo te na thuru a siya siya a ba tin ne ti la siya a lo saka ko a nai yu pyo de de thuru a thuru a shoun ne eh thuru a dilo twet da siya a lo siya thuru a nai yu da bo da thuru a lo sin sa lai atta shu dong ga yi be sin sa la pyo ma ni ne a lo pyo ma ti o ei min no siya a phit lai ti me lo ဟုတ်တယ်လေဆရာဖြစ်မှာပဲအတိခံရတာဆရာဖြစ်မှာပဲအတိခံရတာပဲသူတို့အတိခံတဲ့တော့ဘာအတိခံမှမသိပဲနဲ့နောက်ကြံနာမြင်သွားမှာပေါ့အဲ့တော့ပြောချင်တာကအာယုန်နဲ့စိတ်ကိုတိလိုက်လို့ရှင်လေဒီနှစ်ခုကြားကိုမြင်နေရတာဟိုဘာရှိနေလို့လဲအာယုန်ရှိလို့ကျွန်တော်အခန့်အဲ့ရောက်တင်ရတဲ့အခန့်တစ်ခုရဲ့သွားကြည့်ဘာမှမထားနဲ့သွားကြည့်ကဲအခန့်နဲ့ဘာရှိလဲသွားကြည့်လဲတော့ဘာမှမရှိဘူးလို့ပြောလို
ဘာမှမရှိဘူးလို့မသိသေးဘူးအဲ့တော့ဘာမှမရှိဘူးဆိုတော့ဘာရှိနေလဲရှိမှာအာယုံနဲ့စိတ်ရှိနေတယ်တမုရီလို့နဲ့ပရမမတ်လို့ပြန်ချိတ်ပြသေးတယ်အဲ့တော့တရားနဲ့တရားကြားမှလည်းမင်းဘာမှမရှိဘူးဆိုတာဘာမှမရှိဘူးဆိုတော့အာယုံနဲ့စိတ်ရှိတယ်အဲ့အာယုံကိုသိတယ်စိတ်အဲ့တော့အာယုံနဲ့စိတ်ကြီးလို့ရင်ဒီဘက်လူတယောက်ကိုမြင်လာလဲအာယုံနဲ့စိတ်ပဲဂျားလဲကလည်းအာယုံနဲ့စိတ်ပဲဟို
ကိုကျွန်တော်တို့ကဒိဋ္ဌိကိုဘယ်လိုပြုတ်အောင်တမ်းစဉ်လိုရတယ်ဆိုတာမသိဘူးအမြင်မြင်နေမြင်နေမဲ့ဆိုမြင်နေမြင်နေမဲ့တကတော့သမထပဲဖြစ်တော့မှာဒီလိုဒီအာယုန်နဲ့စိတ်တည်းရဲ့သဘောတဘာဝတွေကိုတမ်းစဉ်ကလောက်ရအောင်မှာအာယုန်နဲ့စိတ်တည်းကလည်းသိရအောင်မှာဒီကတော့ဒီမှာအာယုန်ဆိုတာဘာလဲစိတ်ဆိုတာဘာလဲဆိုတာဒါရီကသိနေရတဲ့အများကြီးပဲ အဲ့လိုဖောက်တော့ရမင်းတို့မသိညင်းများတော့နေတရားအားထုတ်တာဘလို့ရအောင်တမထားလေးတော့ကြာတာပေါ့ဝိပဿနာတက်ဖို့ဆိုတာတက်ပင်ညူဖျားပွင့်မှသိတာဒီဟာတွေကအများကြီးလို့အောင်မှာနော်ဒီလိုနားလည်ရမယ်ဒီဝင်လေးထွက်လေလေးကိုပဲဆရာမကြီးလို့အသင်တရားတွေကအများကြီးပဲအဲ့လိုသဘောပေါက်လာမှာဒီကိုသူကညင်ကကစားတတ်လာတာဟိုကဝင်နေထွက်တော့ဘာညင်မှမကစားဘူးညင်ညင်ကြီးပဲဖြစ်နေတာပဲအဲ့လိုဖြစ်နေဝိပဿနာဆိုညင် ညာတော့ရှေးစိတ်ပြီးနောက်စိတ်မှာတရိရှိအဲ့တရိကနေတမ်စင်လုံးအောင်မှာတမ်စင်ဆင်ញင်ရမှာဆင်ញင်မှာညာဆင်ញင်တိုင်းမှုမြတ်စွာဘုရားဒေသနာတွေသင်ကြားဘလို့ဆင်ញင်ရမလဲဆိုတာကျွန်တော်တို့ကဒီလိုသွားမှာဖြစ်ပါတယ်เนาะဒါမှမဟုတ်ဝင်လေထွက်လေလေးဆိုပြီးနေလေဝင်လေထွက်လေပေါ်မှာဘလို့ဆင်ញင်ရမလဲဩထိတယ်တိတယ်တိုးတယ်တွန်းတယ်လို့တိတယ်ကအတွင်းပြင်နေမရှိတော့ဘူးအဲ့ဒါကအတွင်းပြင်မရ
di mien nama u menone tuan ayu dek u mi tu abi mi tuan jilu mien aja. Nau kuku u jilu pihanya kong tu tuan tu. Hello, kong tu sama ngah tu ruah besi ramah dong. Kong sen juga mien sen mien kuku. Nampak kuku jila sen lom mien ngah sen. Hubat sen lom lom ngah tu. Hello sen ni ya, jono ruah. Hello, nah le tuan mah sih bare. No, hello loga iman. Dikeh tuh bah sen suah baru yang tuh bah wahai bo. Hello, nah le tuan mah sih bare. No, hello. Di ada nada soal le tuh imau bau siap jawab jawab le tabah warai mah loga mal mau dia ya berumah lalu dah mau sih le niru laru ceru silo lenduara di lengo gua lagi dan mau ni tu bodu sah sih lara berumah panzena mau bu lengo gua lagi dan mau ni ya tu bodu sah sih ni dah ber. Ada niang ni lelai show balik yo kuat jiji jah balik yo ama niang gua lagi dan mau dia ya tu bodu sah sih lara. Perumah lupa dah leh mahu, lain gua lagi dia jangan jangan mahu dah jia tu bodoh sampai lah dia curi aibeh, tapi aib mahu dah kata tu bodoh sampai lah dia terbawa dia ojek nak balu dah tidak, ngaji, tina, ada ni, ada ngaji sih tua dah, jadi nampak ngaji sih tua dah, ama lain gua lagi dia mahu dah tu bodoh sampai lah dah, eh terbawa dah mahu dah, tapi aib mahu dah tu bodoh sampai lah dia terbawa dia ojek nak balu dah, ngaji. Ada apa tu? Ada. Kalau lain-lain show tu apa ni? Jadi dia guna lagi dia temian yo. Kenapa kalau kain ni ada? Boleh tetap ada itu. Boleh guna apa? Jadi tu, terbawa dia teh mounda tu tepe, tepe tu yuda. Hey, terbawa dia yuda dia tu boleh tu sampai la dia yang ngalu dah tergaya ada itu. Guna lagi la dia tu tetap ada itu. Mie dia kain ni, ni ni la jaga. Ayah jadi dia lah. Jadi saya ni bibi. Ah, tu apa? Hello, lain show yang tu ada ni. Niang mulai dan aku nak mahu dah gacau, lihat mulai dan mahu dah dia ati tadi, ni nak dia mahu dah jep sedang biar ni dia ali, pilih lip sedang lemnya noh abis ni, ada ni buat lain show entah aje ni apa lah, ni buat bahaya entah aje ni lah,
อ่าดิอะดิอ่ะหม่องเนี่ยตะคู่ปอกตัวเนี่ยเตียอกုံย่านี่ล่ะเว้ยแล้วมึงแต่เป็นอยู่จาติเลยดิปกโกอิญเนาะบลาวจิ้งแก่เลยเว้ยว่ามาหุตุบาเนี่ยจิ้งแก่เลยหุดีบัวตุบาเนี่ยตะเดบาฮ้อแล่นย่าไปตัวติดาบ่พะยากะเอ้าแล้วเฉจิงปานวีปี้เนี่ยปกโกจะย่ากว่าตะคู่ตุ้ยไล่ตะเนี่ยเบยาจิจิอนัตตะก็เมียนตัวอย่างกုံน้องกုံเมียนตัวไปตะบาวะตะคู่โทรเรียนไปแล้ว เอลอเมียนโมก็แลตรีวุริยะตมารีสวนอ่ะก้าก้องอ่ะเด้กุญญ์เนี่ยมาเนาะถ้าจังบลอกคูวินเตียอ่ะถုံมาဖြစ်ပါတယ်ဝင်လီထွက်လီလီကိုနှာခေါင်းမှာဝင်နိုင်သည့်ထွက်တိုင်းသည့်ကနေပြီးတော့နောက်တစ်စင်တက်ပါတတိတဲ့သည့်တတိတဲ့သည့်နုံးမလဲတိုးတာတိုးတိုင်းသည့်တွန်းတိုင်းသည့်အဲ့ဒါဆိုရင်အတွင်းပြင်နေမရှိတော့ဘူးအဲ့တော့အတွင်းပြင်မရှိတဲ့ရှိကိုတခါပထမဆုံးယုံကြအောင် ဘာနဲ့ယုံမှာတော့ဝရိယနဲ့ပဲယုံမှာဒီဝရိယကြောင့်တမာရီဖြစ်လာမှာဒီတမာရီကထီတိုင်းတတိတဲ့အထိတတိတဲ့အထိဝင်တာလည်းမရှိဘူးထွက်တာလည်းမရှိဘူးအတွင်းပြင်ယုံမယ်အတွင်းပြင်ရတယ်တိုးတဲ့တွန်းတယ်လို့သိလို့ရှိရင်အတွင်းပြင်ကနေယုံမယ်အတွင်းပြင်ယုံတာဟိုကအတ္တနဲ့စယုံပြီအတ္တကစယုံတော့အနတ္တကိုမြင်လာတော့ပရိစ္ဆေသမုပ္ပါအကြောင်းတိုက်ဆိုင်ရင်ဒီထီတဲ့ကာယဝဉ္ဇဉ်လေးဖြစ်တ
ဒီလိုနားလည်သွားမှာဖြစ်ပါတယ်เนาะအခုနမောတတ္တသုံးကျင်ယူပြီးရောဝင်လေထွက်လေမှာသတိဝိရိယတမာရီတည်ထောင်မှာဖြစ်ပါတယ်